ရွာလေးတဲ့ဖြစ်အလှပါဆုံးဖူးပွင့်တဲ့အချိန်မှာအကောင်းဆုံးအမှတ်တရတွေကိုဖန်တီးခဲ့တယ် အဲ့လိုမင်္ဂလာဆောင်ပြလိုက် ဒီဘာကြီးသဘောပြတာ နင်ကဖြစ်ဖြစ်တိုင်းရှုပ်ပြီးတော့ မဟုတ်ဘူးလေအဲ့လိုသူဟင်းစီလက်ကားပေးရမဟုတ်ဘူး ချဲအေးစောင်းလေချမ်းကြောင့်ပွင့်ဖက်အထုကျွေလွင့်ခဲ့ရပေမဲ့ညနေကျရောင်ကြီးနေနေရရှင်တန်ချင်းရဲ့အတိတ်ပဲဖြစ်လာခဲ့တယ် ပြားပတုံးတွေရွေးကြပေမဲ့အခြေမလွယ်တတ်တဲ့ကျမ ဟမ်မင်္ဂလာမဆောင်သေးဘူးအကျွေးမလွယ်ဘူးလေသူ တော်တော်ပြန်မကြိုက်ဘူး ပါရွာနူးညံ့တဲ့ပွင့်ဖက်တွေကိုပိုင်ဆိုင်ထားပေမဲ့ပင်ရင်ထက်မှပွင့်လန်းနေမယ်ချယ်ရီဘဲရဲ့တောက်ပမှုကိုပြသဖို့အခု The Max Singer မြန်မာကိုရောက်လာခဲ့ပါပြီ The Masked Singer